အားလုံးမင်္ဂလာပါကိုလီယန်နဲ့ကျွန်တော်တင်ဆက်ပေးနေကြပါတော့ကြောက်တဲ့ရရ podcast အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်ကိုလီယန်ဒီနေ့ဘလို့အကြောင်းအရာလေးများကျွန်တော်တို့ဆွေးနွေးကြမှာခင်ဗျာဒီနေ့ပြောချင်တာကတော့ကျွန်တော်တို့လက်ရှိရှင်သန်နေတိုင်းနေတဲ့ဒီစကြာဝဠာကြီးနဲ့ပတ်သက်ပြီးတော့နှစ်ပေါင်းများစွာတည်လာတဲ့ဒီ Big Bang လို့ခေါ်တဲ့မဟာပေါက်ကွဲမှုနဲ့ပတ်သက်နေတဲ့အလွဲမှားတွေပေါ့နောက်ပြီးတော့ဒီ James Webb Telescope နဲ့ပတ်သက်ပြီးတော့လူတွေမျှော်လင့်နေတဲ့အလွဲမှားနဲ့မျှော်လင့်ချက်တွေပေါ့နော်အဲ့တော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အမှန်ကဘယ်လိုတွေရှိလဲပေါ့နော်ဆိုတော့ကျွန်တော်တို့တစ်ချိန်လုံးဗာရီချင်းမိနေလဲဆိုတာလေးသုံးသပ်ကြမယ်ပေါ့နော်ဘန်းကဘယ်လိုမှားနေရလဲကိုလေကျွန်တော်သိရတဲ့လောက်ကတော့ဘစ်ဘန်းဆိုတာကဘစ်ဘန်းသီအိုရီကတော့ဒီစကြာဝဠာကြီးရဲ့ကနဦးအစမှာပေါ့ဒီတစ်စုံတစ်ခုကပေါ့နော်တစ်စုံတစ်ခုကြီးကစပြီးတော့သူပေါက်ကွဲပြီးတော့အဲ့ရနေတစင်တစင်သူပေါက်ကွဲတဲ့ဟာတွေကဆင့်ပွားပြီးတော့ပေါက်ကွဲပြီးတော့ဒီစကြာဝဠာကြီးကတပြေးပြေးကျေပြန့်ကြီးမားကျေပြန့်သွားပေါ့နော်အဲ့လိုမျိုးတော့ကျွန်တော်လေလာဘူးလို့ပေါ့နော်အချင်းပြစ်သွားတာဆိုတော့အဓိကမှားယွင်းနေတဲ့ဟာကကျွန်တော်တို့တည်ထားခဲ့တာလဲအတူတူပဲပေါ့နော်ဒီ big bang ဆိုတာကဒီလို point တစ်ခုကနေစပြီးတော့ပေါက်ကွဲမှုကြီးဖြစ်သွားတာပေါ့နော်ဒီအလွန်တိတ်သေးတဲ့ဒုတွေကြီးတစ်ခုကနေပြီးတော့ mass တစ်ခုကနေပေါက်ကွဲမှုတွေဖြစ်ပြီးတော့ကျွန်တော်တို့ဒီ star တွေကျယ်တွေ galaxy တွေမွေးဖွားလာတာပေါ့နော်ဒီကနေမှတစ်ဆင့်အဲကျွန်တော်တို့စကြာဝဠာဆိုတဲ့အရာကြီးဖြစ်လာပြီးတော့တဖြည်းဖြည်းနဲ့ပြန့်ကားလာတယ်အဲဒီမှာကျွန်တော်တက်ရှိဆိုတဲ့အရာကြီးလည်းပေါ်ပေါက်လာတယ်ပေါ့နော်ကျွန်တော်တို့ဒီလိုတည်ထားခဲ့တယ်အဲ့တော့ဒီမဟာပေါက်ကွဲမှုဆိုတဲ့နာမည်မှာကဒါတော်တော်လေးလူတွေအတွက်အဓိပ္ပာယ်ပေါက်ဖို့ပေါ့နော်နားလည်ဖို့လွယ်မားစေနိုင်တဲ့နာမည်တစ်ခုဖြစ်နေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့လက်ရှိဒီအဆုံးမရှိကျပြန့်နေတဲ့စကြာဝဠာကြီးထဲမှာဒီရှိနေတဲ့ galaxy တွေပေါ့နော်ဒီ galaxy တွေအားလုံးကတစ်ခုနဲ့တစ်ခုအဝေးဆုံးကိုကျွန်တော်တို့ထွက်ပြေးနေကြတယ်အားလည်းကျွန်တော်တို့ direction ကပုံတည်မရှိဘူးဆိုတော့မဟာပေါက်ကွဲမှုဆိုခုနကကိုပရိုက်စ်ပြောသွားသလိုကျွန်တော်တို့တည်သွားတာဒီ center point တစ်ခုကနေနော်တိတ်သေးတဲ့အရာဝတ္ထုတွေကတဖြည်းဖြည်းနဲ့ဆိုင်းနေတိတ်သေးပြီးတော့အရန်များလာတဲ့အချိန်မှာပေါက်ကွဲထွက်သွားတာပေါ့နော်ဆိုတော့တကယ်တမ်းကျတော့လက်ရှိဒီစကြာဝဠာကြီးမှာအဲ့လိုမျိုး point တစ်ခုကနေပြီးတော့မဟာပေါက်ကွဲမှုကြီးစားခဲ့တယ်ဆိုတော့အထောက်ထားတွေကိုကျွန်တော်တို့မတွေ့ရဘူးပေါ့နော်ဆိုတော့တကယ်တမ်းကျတော့လည်း center goal ဆိုတဲ့အရာလည်းမရှိဘူးပေါ့နော်ဒီတိပ္ပံပညာရှင်တွေတကယ်တမ်းသိထားခဲ့တာဒီ Big Bang လို့ခေါ်တဲ့မဟာပေါက်ကွဲမှုကြီးကဒီနေရာတွေအားလုံးမှာတပြိုင်တည်းထဲမှာဒါစခဲ့ပြီးတော့လက်ရှိမှာလည်းမဟာပေါက်ကွဲမှုကြီးဖြစ်စဉ်ရဲ့အစိတ်ပိုင်းတစ်ခုအနေနဲ့ကျွန်တော်တို့ဆက်ပြီးတော့ရှိနေတုံးပဲပေါက်ကွဲပြီးလင်းစင်ထွက်နေတဲ့သဘောမျိုးပေါ့နော်အဲ့လိုမျိုးဖြစ်နေတုံးပဲပေါ့နော်တကယ်တမ်းကျတော့ဒီ point တစ်ခုကနေဖြစ်ခဲ့တာမဟုတ်ပဲဒီစကြာဝဠာကြီးရဲ့နေရာအနှံ့အပြားမှာဒီလို Big Bang လို့ခေါ်တဲ့မဟာပေါက်ကွဲမှုကြီးဖြစ်ပြီးတော့မှ star တွေ galaxy တွေမွေးဖွားခဲ့တယ်ပေါ့နော်အဲ့တော့ point တစ်ခုကမဟုတ်ဘူးဒါကိုသိပ္ပံပညာရှင်တွေဘယ်လိုရှာတွေ့ခဲ့လဲဆိုတော့ခုနကကျွန်တော်ပြောသွားသလိုဒီ galaxy တွေက point တစ်ခုကနော်ဟိုရေရှားနေတာမဟုတ်ပဲねတောင်းတဲ့တယောက်နော်မတူညီတဲ့ direction အမျိုးမျိုးစီကိုရေရှားနေတယ်ငါတို့ပြောမယ်ဆိုလို့ရှိရင်ဒီရထုတ်လုပ်တဲ့အပူတွေပေါ့နော်အဲဒီ big bang ကြီးစဖြစ်တဲ့မဟာပေါက်ကွဲမှုကြီးဖြစ်ပြီးတော့အချိန်မှစပြီးကြံခဲ့တဲ့အပူဓာတ်တွေရဲ့ radiation တွေကိုလည်းသူတို့ဒီစကြာဝဠာကြီးရဲ့အစိတ်ပိုင်းတွေအားလုံးမှာတွေ့နေရတယ်ဟိုးအရင်တုန်းကကျွန်တော်တို့ပို့ပြီးတိတ်သေးပြီးတော့ပို့ပြီးတော့ close ဖြစ်တယ်ပေါ့နော်ဒီ university ရဲ့ပုံစံကိုသူတို့နော်တွက်ချက်ပြီးတော့စိတ်ကူးရင်နေတာပေါ့နော်အဲ့တော့အဲ့ calculation တွေကလည်းအခုသူတို့တကယ်အပြင်မှာတိုင်းတာရတဲ့ဒီ heat radiation signal တွေနဲ့တော့တူနေအောင်တွေ့ရအဲ့လိုတူနေတဲ့အချက်လက်တွေပုံတွေကိုကြည့်ခြင်းအဖြစ်ပေါ့နော်ကျွန်တော်တို့အခုဆိုရင်တော့ဒီဟာက Wilkerson Microwave Anisotropy Probe ဆိုရယ် WMAP ကနေတိုင်းတာရရှိထားတဲ့ကျွန်တော်တို့တိုင်းတာလို့ရနိုင်တဲ့46 light billion အကွာဝေးရှိတဲ့ဒီ University ရဲ့ပုံပေါ့နော်အဲ့တော့ဒီပုံတိုင်းတာရတဲ့နေရာမှာ Comoros လည်းတွေ့မယ်ကြည့်မယ်ဆိုလို့ရှိရင်ဒီမှာအနီရောင်အဆက်အပြောက်တရားဒါတွေကဒါပေါက်ကွဲမှုဖြစ်ခဲ့ပြီးကြံခဲ့တဲ့ heat radiation တွေပေါ့နော်အပူဓာတ်တွေလို့ပြောလို့ရတယ်အဲဒီကြားထဲမှာရှိတဲ့အမဲပျောက်ပျောက်တွေတော့ဒါစကြာဝဠာတွေက cold spot လို့ခေါ်တဲ့ white တွေပေါ့နော်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ physics law တွေနဲ့သိပြီးတော့တိုင်းတာလို့မြင်ရတဲ့အခြေအနေမှာရှိတယ်ပေါ့နော်အဲ့တော့ဆိုလိုတဲ့သဘောကဒါကိုဒီအနီစက်ပျောက်တွေကိုကြည့်ချင်ရပြန်တာ big bang ဆိုတဲ့မဟာပေါက်ကွဲမှုကဒါနေရာတိုင်းမှာဖြစ်ခဲ့တယ်ဆိုတဲ့သဘောကိုအဲကျွန်တော်တို့တိုက်ရောက်နေအောင်တွေ့ရတယ်ပေါ့နော်အဓိကပြောချင်တာကတော့ big bang ဆိုတဲ့ဟာမဟာပေါက်ကွဲမှုရင်စခဲ့တယ်ဆိုတာနေရာတစ်ခုကနေစခဲ့တယ်ဆိုတော့မဟုတ်ပါဘူး Big Bang ဆိုတဲ့မဟာပေါက်ကွဲမှုတော့ရှိပါတယ်ဒါပေမဲ့အဲ့ Big Bang ဆိုတာကလေဒီစကြာဝဠာကြီးတစ်ခုလုံးမှာနေရာအနှံ့အပြားမှာဖြစ်ခဲ့တာပေါ့နော်ဟုတ်ကျမ်းများအဲ့လိုပြောလို့ရပါတယ်ဟုတ်ပါပြီကိုကြီးကြီးစိတ်ဝင်စားဖို့လည်းကောင်းပါတယ်ကျွန်တော်တို့အရင်သိတာနဲ့ပေါ့နော်သိတာနဲ့ဒါမတူတဲ့အချက်ပေါ့နော်မှားတယ်ကျွန်တော်အရင်သိတာတွေကမှားတယ်လို့ပြောလို့ရပါတော့
အဲဆိုလို့ရှိရင်ကျွန်တော်အခုပေါ့နော်ဒီသိပ္ပံပညာလည်းတိုးတက်လာတဲ့နေသားပေါ့နော်တိုးတက်လာတဲ့နေသားမှာကျွန်တော်တို့ Big Bang ကိုကျွန်တော်တို့ဘယ်လိုပုံလဲ Telescope တွေပါနေနေပေါ့နော် Telescope တွေပါနေနေကျွန်တော်တို့ဟို Big Bang ကိုကြည့်လို့ရနိုင်လားပေါ့နော်ဟုတ်အဲ့ဒါလေးဆွေးနွေးပေးပါဦးခုကဲ Big Bang ကိုတော့ကျွန်တော်တို့တွေ့ဖို့မဖြစ်နိုင်ဘူးလို့အဲပြောထားပါတယ်ပေါ့နော်ဆိုတော့အဲ့ဒါသိပ္ပံအမြန်ရှင်အနေနဲ့ပြောထားတယ်ပေါ့ဒါမဲ့ကျွန်တော်တို့ဘာကိုတွေ့နိုင်လဲဆိုတော့မေကွန်းပေါ့အဲမေကွန်းတော့ရှိတာလက်ရှိဒီ James Webb Telescope ကိုတင်လိုက်တာကလည်းကျွန်တော်တို့လက်ရှိဘာတွေမြင်နိုင်လဲဆိုတဲ့အရာမေကွန်းကိုအဖြေရှာဖို့အတွက်ပဲကျွန်တော်တို့ဒါလွှတ်တင်လိုက်တာပေါ့နော်ကျွန်တော်တို့တွေ့နိုင်တာကတော့ဒီစကြာဝဠာကြီးစ Big Bang နေစဖြစ်ပြီးတဲ့အချိန်မှာကြံခဲ့တဲ့ heat radiation ပေါ့နော်ပေါက်ကွဲမှုတွေဖြစ်တဲ့အချိန်မှာကြံခဲ့တဲ့အပူလှိုင်းတွေကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ဒီအပူလှိုင်းနေရာအလင်းနှစ်38000လောက်ပေါ့နော်ကျွန်တော်တို့ပြောရရင်ပေါက်ကွဲမှုဖြစ်ပြီးအလင်းနှစ်38000အဲ့လောက်ကြာကမှကြံခဲ့တဲ့အပူလှိုင်းနေအပူငွေ့တွေအထိကိုကျွန်တော်တို့တွေ့နေရတယ်ပေါ့နော်ဒီဆက်စားရိုက်တွေဆိုတော့ဒါကိုပဲကျွန်တော်တို့ကဗန်မဟာပေါက်ကွဲမှုလို့ညွှန်းဆိုချင်တာဖြစ်တယ်ပေါ့နော်ဆိုတော့လက်ရှိဆက်စားရိုက်ရဲ့တက်တန်းက13.8 billion year ရှိပြီဆိုတော့ဒီဟာနဲ့ပမာဏနဲ့ရှင်လိုက်ရင်ဒါတွေ့ရှိရတဲ့အပူငွေ့အပူလှိုင်းနေက238000ပေါ့စာရင်း238000ပေါ့ဒါတော်တော်လေးဟိုမှာနှီးစက်တဲ့ကာလလို့ပြောလို့ရတာပေါ့နော်ပူငွေ့တွေကလည်းဆက်စားရိုက်ရဲ့ကျွန်တော်တို့လက်ရှိဒီကောင်းကင်တစ်ခုလုံးမှာဖြန့်ကျက်နေသေးပဲကျွန်တော်ခုနပြတဲ့ပုံလိုပဲပေါ့နော်ဆိုတော့ဒီဆက်စားရိုက်တစ်ခုလုံးထဲမှာလည်းဒီအပူပူငွေ့တွေကလိုင်းတွေကပြည့်နှက်နေသေးရှိသေးတယ်ပေါ့နော်ဒါတွေကိုကျွန်တော်တို့ဒါမှတွေ့ရှိခဲ့လဲဆိုတော့ WMAP ဆိုတော့ဒီကျွန်တော်ခုနကပြောတဲ့ Cosmic Background Explorer လို့တဲ့ဒီ Cosmic ရဲ့ radiation ကိုတိုင်းနဲ့ဆက်နဲ့တိုင်းနဲ့နောက် Planck လို့ခေါ်တဲ့ကရိယာတစ်ခုနဲ့ပေါ့နော်ဒီ heat radiation Cosmic radiation ကိုတိုင်းနဲ့ sensor တွေနဲ့တိုင်းတဲ့အချိန်မှာကျွန်တော်တို့ဒီပုံပေါ့နော်ဒီ figure တွေကိုကျွန်တော်တို့ရလာခဲ့တယ်ဒီစကြာဝဠာကြီးအစမှာဆိုလို့ရှိရင် temperature ဆိုတာကြီးကတနေရာနဲ့တနေရာမှာအပြောင်းအလဲမှုအများကြီးမရှိဘူးပေါ့နော်တော်တော်လေးဟိုမှာ smooth ဖြစ်တယ်ပေါ့နော်ဥပမာကျွန်တော်တို့ room temperature 25လို့ဒီခန်းတစ်ခန်းလုံးမှာ25ပဲရှိနေမှာပဲတနင်္လာမှာ100တနင်္လာမှာ25တနင်္လာမှာ60အဲ့လိုမျိုးဖြစ်နေဆိုလိုတာဒါပေမဲ့ Big Bang ဖြစ်ပြီးတဲ့နောက်မှာတော့ဒီ structure right ထဲမှာရှိနေတဲ့ heat radiation နဲ့ဒီ signal တွေကမတူတော့ဘူးဟောကျွန်တော်တို့ဒါတွေကိုမြင်ရနိုင်တယ်ပေါ့နော်ဒါကတော့ကျွန်တော်တို့ပြောတဲ့ဒီမဟာပေါက်ကွဲမှုဆိုတဲ့အရာရဲ့ကြံခဲ့တဲ့အကျဉ်းချပေါ့အဲဒါတွေကပဲကျွန်တော်တို့မြင်နိုင်တယ်ပေါ့နော်ဒါပေမဲ့ Big Bang ကြီးကိုတော့မြင်နိုင်မှာမဟုတ်ဘူးအဲ့တော့ဒီပေါက်ကွဲမှုကကြံခဲ့တဲ့ heat radiation တွေနဲ့အကျဉ်းချတွေကိုကြည့်ဖို့ပဲသိပ္ပံပညာရှင်တွေကကျွန်တော်တို့ဒီ James Webb Telescope ကိုဖန်ပြီးခဲ့တာပေါ့နော်ဟုတ်ပါပြီအာဟုတ်ဒါ Big Bang ကိုအသက်ကြီးမြင်နိုင်လားဆိုတဲ့အချက်ကဘယ်လောက်ပါအာတခုဒီညမှာနည်းနည်းစိတ်ဝင်စားဖို့ကောင်းတဲ့အချက်လေးတစ်ချက်ပေါ့နော်နည်းနည်းပြင်တဲ့အချက်လေးပေါ့နော်ဟို James Webb Telescope အကြောင်းလေးနည်းနည်းအကျဉ်းပြင်းလောက်လေးပြောပြလို့ရမှာJames Webb ကဟုတ်တယ်တကယ်တမ်းကျတော့လူတွေကကျွန်တော်တို့တွေးခဲ့တာ James Webb ဆိုတာလွန်ခဲ့တဲ့နှစ်ပေါင်း 13.8 billion လောက်ကြည့်လို့ရမလားစကြာဝဠာအစောက်ကြည့်လို့ရမလားဆိုတာမျိုးပေါ့နော်တကယ်တမ်းတော့ကျွန်တော်တို့ဒီသိပ္ပံပညာရှင်ကြီးပေါ့နော်ကျွန်တော်တို့ဒီ article ကိုပြုစုတဲ့သိပ္ပံပညာရှင် Dr. John Meter ပေါ့နော်လက်ရှိ NASA ရဲ့ Senior Project Scientist ဒီ James Webb Telescope ရဲ့ Senior Project Scientist ပေါ့နော်အဲ့တော့သူကိုယ်တိုင်ပြောထားတာကတော့ James Webb ကဟုတ်တယ်အဝေးကြီးလို့ရတယ်ဒါပေမဲ့ဒီ cosmic radiation ကိုတိုင်းတဲ့ဒီ WMAP နဲ့ Planck ဆိုတဲ့ satellite နှလုံးကသူ့ထပ်တောင်ပို့ဝေးအောင်ကြည့်လို့ရနိုင်သေးတယ်ဆိုတော့ဒီ James Webb ကြီးကိုတွေ့တော့မှကျွန်တော်တို့ကဒီ satellite ရဲ့အဝေးကြီးကိုကြည့်နိုင်မယ်လို့မဟုတ်ဘူးအဲ့တော့လူတွေထင်နေတဲ့ဂျင်းအဲ့အမှားတကူကလည်းအဲ့ဒါပါတယ်ကျွန်တော်ခုနကပြောတဲ့ဒီ cosmic radiation ကိုတိုင်းတဲ့ WMAP နဲ့ Planck ဆိုတဲ့ satellite တကူကသူကတော့အဓိကအပူငွေ့တွေကို heat radiation เนี่ยปะเนาะ cosmic ကလာတဲ့ heat radiation ကိုတိုင်းတာဖြစ်ပြီးတော့ James Webb ကတော့သူက infrared radiation ကိုတိုင်းတယ်ပေါ့เนาะသူကတော့ image တွေကို capture လုပ်ဖို့ဆိုတော့ရည်မှန်းချက်နဲ့ train တာပေါ့เนาะဆိုတော့သူ့ထက်ခက်ဝဲဝဲကိုကျွန်တော်တို့ကြည့်နိုင်တဲ့ဟာရှိရတဲ့သူ့ကိုဘာလို့သုံးလဲဆိုတော့ပေါ့เนาะအဲ့ဒီတစ်ချက်ကိုတော့ပြောစရာရှိတယ်ဒီ James Webb ကဟုတ်တယ်ကျွန်တော်တို့ဒီမတိုင်ခင်ထွင်ခဲ့တဲ့ Hubble ထက်တော့ခက်ဝဲဝဲကိုပိုကြည့်နိုင်မယ်သူ့ကိုစကြာဝဠာရဲ့အဆောက်ကြည့်ဖို့ကျွန်တော်တို့တီထွင်ခဲ့တာတော့မဟုတ်ဘူးဒါပေမဲ့ဒီစကြာဝဠာရဲ့တမိုင်းတွေကအစိပ်ပိုင်းတစ်ခုပေါ့နော်ကျွန်တော်တို့မမြင်ရသေးတဲ့အပိုင်းတစ်ခုကိုကြည့်ဖို့အတွက်တီထွင်ခဲ့တာဖြစ်တယ်ပေါ့နော်သူ့ရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီစကြာဝဠာကြီးစဖြစ်လာတယ်စဖြစ်လာပြီးတဲ့နောက် Big Bang ကြီးဖြစ်လာပြီးတဲ့နောက်အေးသွားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာစပြီးဖြစ်လာတဲ့ First Object ဘာလို့ပြောချင်တာလဲဆိုတော့ပထမဆုံးဖြစ်လာတဲ့ကြယ်တွေ Galaxy တွေပေါက်ကွဲမှုကြီးဖြစ်တာ ਨੇ သူကစားရင် galaxy တွေကဖြစ်လာခဲ့တာမဟုတ်ဘူးပေါ့နော်ဒီဆက်ဆံခြင်းမှာ neutron နဲ့ proton ဆိုရက် particle တွေပေါင်း trillion zillion နဲ့ချီတယ်အဲ့ပုံကြီးရှိမယ်ဓာတ်ငွေ့ရှိမယ်ဆိုတော့ဓာတ်ငွေ့ဆိုတဲ့နေရာမှာဒီ hydrogen ပေါ့နော်အဲ့အနေမှာတဖြည်းဖြည်းနဲ့ဒီပေါက်ကွဲမှုရနေပြီးသွားတဲ့အချိန်ကြာလာတဲ့အမြအေးလာတာပေါ့နော် temperature ကြာလာတဲ့အချိန်မှာ electron တွေပေါင်းမယ်ပေါင်းပြီးတော့မှ nucleus ဖြစ်လာမယ်
ပြီးတော့မှ particle တွေဖြစ်လာမယ်ဒီကနေမှတဆင့်တိတ်သေးလာတဲ့ဒီ particle တွေအများကြီးနဲ့ဒီ hydrogen helium gas တွေပေါင်းပြီးတော့မှကျွန်တော်တို့ကြယ်ဆိုတဲ့ star ဆိုတဲ့အရာကြီးကိုမွေးထုတ်ပေးလိုက်ဒါကကြယ်တွေစဖြစ်တဲ့အချင်း James Watt ကအဲ့ပထမဆုံးစပြီးဖြစ်တဲ့ကြယ်ကိုကြည့်ဖို့အတွက်ရည်ရွယ်ပြောရမယ်ဆိုလို့ရှိရင်ခုနက WMAP တို့ Planck ကိုကပေါက်ွဲပြီးတော့ကြံခဲ့တဲ့အပူကိုပဲကြည့်တာအဲ့အပူတွေပြီးအေးသွားတဲ့အချိန်မှာဖြစ်လာတဲ့ကြယ်ကိုကြည့်ဖို့အတွက်ကျွန်တော်တို့ James Watt ကိုတီထွင်တာဆိုလိုတာအိုးအချိန်အစရပေါက်ကွဲပြီးဘလို့ကြီးပေါက်ကွဲလာလဲဆိုတော့ကြည့်ဖို့မဟုတ်ဘူးဒါကလည်းကျွန်တော်တို့ James Watt နဲ့ပတ်သက်ပြီးတော့ misconception ပေါ့နော်ပြောရရင်လွဲမှားနေတဲ့အယူအဆပေါ့နော်ဒါကိုမြင်တော့မှကျွန်တော်တို့ဒီစက်ကြရိုင်းကြီးမှာရှိတဲ့ကြယ်တွေ galaxy တွေနော်ကဘလို့စဖြစ်ခဲ့လဲဒါကနေကျွန်တော်တို့ဘလို့ဖြစ်လာလဲဒါကိုကျွန်တော်တို့လေ့လာလို့ရမယ်အဲအဲ့အတွက်ကျွန်တော်တို့ James Watt ကိုတီထွင်တယ်သူ့ရဲ့ရွယ်ချက်ကတော့ပထမဆုံးပေါ်လာခဲ့တဲ့ကြယ်တွေ galaxy တွေ star တွေ galaxy တွေကိုကြည့်ဖို့ဖြစ်ပါတယ်ဟုတ်ကဲ့ပါကိုကြီးအာ now တခုကပေါ့နော်ဒီဘာဖြစ်လို့ big bang ဟောပေါ့နော်ပောက်ကွဲမှုတွေပြီးတဲ့နောက်မှာဖြစ်လာတဲ့ကြယ်တွေကိုဘာဖြစ်လို့ဟိုကြည်ကျင်လာလဲပေါ့နော်ဒီအဲ့ကြယ်တွေမှာရောအဲ့လိုမျိုးဖြစ်တဲ့ဟာတွေမှာရောဘလို့ထူးခြားချက်တွေရှိမယ်ဟိုမျှော်လင့်ပြီးတော့ဒီ chain work ကိုလုပ်ခဲ့တာလဲပေါ့နော်ဟုတ်အဲ့လေလေးဆွေးနွေးပြပါဦးပြောမယ်ဆိုလို့ရှိရင်ပေါ့နော် chemical element တွေပထမဦးဆုံးစပြီးတော့ဖြစ်လာတာပေါ့နော်ဒါကတော့ဒီပထမဦးဆုံးဒီ star ကြယ်တွေနဲ့ဒီ big bang ကြီး galaxy တွေစဖြစ်တဲ့အချိန်မှာဒီ element တွေကစထွက်လာတာပဲပေါ့နော်ဆိုတော့ဒီမတိုင်ခင်ကကျွန်တော်ပြောသလို neutron တွေ nucleus တွေ hydrogen တွေ helium တွေ mass ပြည့်နေတဲ့ဒီ particle အမှုန်ကြီးရှိမယ်ပေါ့နော်ဆိုဒီလောက်တော့ပဲဒီကနေပြီးတော့မှဘလူဒီတိတ်ဆဲဆဲနေရာနေဘလူကျဲတွေပေါ့နော်အလွန်တောက်ပါတဲ့ကျွန်တော်တို့အခုကျဲတွေဥမာနေလို့ပေါ့နော် something ပေါ့နော်ဒါပေမဲ့နေဆိုတိတ်တိတ်လေးပဲရှိတယ်ဆိုတော့ဒီကျဲကြီးတွေဘလူဖြစ်လာလဲဆိုတဲ့အရာအဲ့ဒါကိုကျွန်တော်တို့တွေ့ပြီပေါ့နော်ဘလူမျိုးတခြား chemical တွေဖြစ်ပေါ်လာလဲပေါ့နော်တခြား element တွေဖြစ်လာလဲအဲ့ဒါကိုတွေ့ပြီဆိုရင်ကျွန်တော်တို့သိပြီပေါ့နော်ကျွန်တော်တို့ဒီနေ့ဒီမှာရှိနေတယ်ဆိုတာနော်ဘာလို့ဒီလိုအခြေအနေကိုရောက်လာတာလဲအဲ့ဒါမျိုးကိုကျွန်တော်တို့အတိအကျသိရတယ်အခုကကျွန်တော်တို့က big bang ကြီးဖြစ်တယ်ပေါက်ကွဲတယ်ပေါက်ကွဲပြီးတော့ရထွက်လာတဲ့ particle တွေကနေကျွန်တော်တို့ဒီ galaxy star တွေဖြစ်လာတယ်အဲဒီ star တွေကနေမှတက်ရှိပြီးပေါက်ဖွာလာတယ်ဒါပေမဲ့ဒီဖြစ်လာတဲ့ဖြစ်စဉ်အရေးကြီးဆုံးအစိတ်အပိုင်းဖြစ်တယ်ကျွန်တော်ပြောသလိုတခြားသော element တွေကဘယ်လိုထွက်လာလဲဥမာ lithium တို့ ion တို့တခြားသောဥမာ sodium တို့ calcium တို့စသဖြင့်ပေါ့နော်ကျွန်တော်တို့အဲ့ဒါတွေကဘယ်ကနေစဖြစ်လာအဲ့ဒါကိုဟိုအဖြေရှာဖို့လိုတယ်ပေါ့နော်ဒါမှဒီတက်ရှိဆိုတဲ့အရာကိုထုတ်ပြီးတဲ့ကျွန်တော်တို့ရဲ့စကြာဝဠာကြီးကထုတ်ပြီးတဲ့ element တွေကျွန်တော်တို့စပြီးနားလဲမှာဖြစ်တယ်အဲ့တော့ဒီအတွက်ကြောင့်မှကျွန်တော်တို့ဒါ first star တွေကိုကြည့်ဖို့ ਆ ပေါ့ပထမဆုံးပေါ်လာတဲ့ကြယ် galaxy တွေကိုကြည့်ဖို့အရေးကြီးတာပေါ့နော်ဘာလို့လဲဆိုတော့ဆက်စချင်းမှာတိခဲ့တာ hydrogen နဲ့ helium ပြင်တခြား element တွေသူတို့မရှိခဲ့ဘူးပေါ့နော်အစကမှာအဲ့လိုဆိုတော့ဒီ atom တွေဘယ်ကနေစဖြစ်လာလဲပေါ့နော်ပြီးတော့ဒီကဘာကြီး up ဆိုတဲ့ planet ဘယ်လိုဖြစ်ပေါ်လာလဲဒီကရန်လေးလာကြီးမှာ James Watt နဲ့ကြည့်လိုက်နိုင်တဲ့အချိန်မှာပါသိပ္ပံပညာရှင်ဆိုတဲ့သဘောကတော့အရာတိုင်းဘုရားဖန်တယ်လို့သူတို့မယုံဘူးအလုံးကသိပ္ပံနိကြဖြစ်လာတယ်လို့ပဲထင်တယ် seas of particle ဆိုတာဒီအမှုန်နေနဲ့ဒီ hydrogen helium နဲ့တခြားအရာတွေဘယ်လိုပေါက်လာလဲဆိုတဲ့ဟာဒါဘုရားဖန်တယ်လိုက်လို့တော့မဟုတ်ဘူးသူတို့ဓာတ်ပြုမှုဘယ်လိုဓာတ်ပြုမှုကြောင့်တခြား element တွေထွက်လာတာလဲဘယ်လိုလုပ်လို့ရှင်ဒီသက်ရှိတွေထွက်လာဒီကျွန်တော်တို့ရဲ့ကဘာကြီးနဲ့ဒီသက်ရှိတွေထွက်လာလဲဆိုတဲ့အချက်ကိုသူတို့ဖြေရှာနေတာပေါ့နော်အဲဒါကပဲလက်ရှိ James Watt ရဲ့သွားနေတဲ့ခီးစဉ်ရဲ့တစ်စိတ်တစ်ပိုင်းဖြစ်တယ် Hubble က Hubble Telescope ဆိုတာအရင်ထွက်ခဲ့တယ်ဒါပေမဲ့ तू က James Watt လောက်ထောက်ဝေးမကြည့်နိုင်ဘူးပေါ့နော်ပို့ပြီးတော့ပူတယ်ပေါ့နော်ပို့ပြီးတော့သေးတယ်အဲသေးတယ်ပေါ့နော်ပြောအဲ့နှစ်ချက်ပေါ့သူရဲ့အပူထုတ်လွှင့်မှုကအရင်များတဲ့အခါကျတော့ Telescope Mirror တွေက Image တွေကိုကောင်းကောင်း Capture လုပ်ဖို့အတွက်အခက်အခဲရှိတယ်သူမှကိုယ့်ကို Cooling ပြန်ကောင်းကောင်းပြန်လုပ်နိုင်တဲ့အခြေအနေမရှိဘူးပြီးလုံလောက်တဲ့ရွယ်စားပမာဏမရှိဘူး။ဟိုးအဝေးကပိတ်တုံမိတ်တုံဖြစ်နေတဲ့ကြယ်တွေရဲ့ signal ပေါ့နော်။သူတို့ရဲ့အပူလိုင်းတွေကိုဖမ်းဖို့ဒီ infrared image တွေကိုရိုက်ဖို့အတွက်ဟာမဖြစ်နေဘူးပေါ့နော်။အဲ့အတွက်ကြောင့်ကျွန်တော်တို့ဒီ James Watt ကိုတီထွင်ခဲ့တာပေါ့။ဆိုတော့ဒီလောက်ဆိုလို့ရှိရင်တော့ဒါအကြမ်းဖျင်းဒီ Big Bang မဟာပေါက်ကွဲမှုဆိုတာဘာလဲ။နောက်ပြီးတော့ဒီ James Watt Telescope ရဲ့ဒီပန်းချက်ဘာလဲ။အဲ့ဒါကိုတော့အကြမ်းဖျင်းသိမယ်လို့တော့ထင်ပါတယ်။ကျွန်တော်ပြောရတဲ့အထက်မှာမှားယွင်းနေရှိနေတယ်ခွင့်လွတ်ပါပေါ့နော်။ကျွန်တော်တို့အခုဆွေးနွေးရတဲ့ article ကတော့ NASA ရဲ့ senior scientist ပေါ့နော်ကျွန်တော်တို့ဒီ James Webb Telescope ရဲ့ senior project scientist လည်းဖြစ်လို့ Nobel ဆုကို2006မှာ cosmic radiation တိုင်းနဲ့ဆက်ဖြစ်တဲ့ဒီ WMAP တီထွင်ပြီးတော့ Nobel ဆုရခဲ့တဲ့သိပ္ပံပညာရှင် Dr. John Mata ရဲ့ဖြေကြားချက်တွေကိုကျွန်တော်တို့ကောက်နှုတ်ဘာသာပြန်ပြီးတော့ knowledge sharing လုပ်ခြင်းဖြစ်ပါတယ်ဟုတ်အားလုံးလည်းသဘောကျကြလိမ့်မယ်လို့မျှော်လင့်ပါတယ်ဟုတ်နောက်ထပ်ပိုင်းဒီမှာကျွန်တော်တို့ပြန်ဆုံကြမယ်နော်မင်္ဂလာရှိသောနေ့လေးဖြစ်ပါ Bye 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 bye